ဒီနေ့နောက်ဆုံးရတဲ့သတင်းတွေကိုပြပြပါမယ်တအားချိုးလိုင်းတွေလဲနေလို့ရန်ကုန်ကမြို့နယ်တချို့အချိန်ပိုင်းမီးပြတ်ပါမယ်ဒေါ်လာဈေးကထောင်900ကျပ်အောက်ကိုရောက်ဖို့20ကျပ်ပဲလိုပါတော့တယ်ဥရောပတိုက်ရဲ့တမို့အကြီးဆုံးခရစ်စမတ်သစ်ပင်ကိုဂျာမနီမှာဖန်တီးထားပါတယ်ဒီသတင်းတွေကိုပြပြမှာပါ ထမအောင်သတင်းကတော့ရန်ကုန်တိုင်းအတွင်းတအားကျိုးလိုင်းအစ်စ်လဲလှယ်တာတွေဆောင်ရွက်မှာဖြစ်ပြီးတော့မြို့နယ်30ကျော်မှာအချိန်ပိုင်းမီးပြတ်တောက်တာတွေဖြစ်မယ်ဆိုပြီးရန်ကုန်လက်စစ်တပ်အားပေးကော်ပိုရေးရှင်းကသတင်းထုတ်ပြန်လိုက်ပါတယ်။ဟောင်းနှွမ်းပြီးတော့ဝန်အား မင်္ဂလာတော့လှိုင်သာယာရွှေပြည်သာလဲကူမော်ဘီတိုက်ကြီးဖောင်ကြီးဒါပင်အင်းထိုင်အုတ်ကန်ရွှေလင်းပန်းထန်းတပင်အဖျောက်ထောက်ကျန်တောက်ကလာပါတင်ငန်းကျွန်းရန်ကင်းပဇွန်တောင်ဒဂုံမြို့သစ်တောင်ပိုင်းဒဂုံမြို့သစ်မြောက်ပိုင်းဒဂုံမြို့သစ်စိတ်ကန်းဘုဒ္ဓထောင်မင်္ဂလာတောင်ညွန့် ဒေါ်လာဈေးထောင်900ကျပ်အောက်ကိုရောက်ဖို့20ကျပ်ပဲလိုပါတော့တယ်အမေရိကန်ဒေါ်လာနဲ့မြန်မာကျပ်ငွေရဲ့လဲလှယ်တဲ့နှုန်းထားဟာဒီရက်ပိုင်းစက်တိုက်ဆိုးသလိုကျလာတာပါဒီကနေ့မနေ့ပိုင်းဈေးကွက်ဖွင့်ချိန်မှာတော့အမေရိကန်ဒေါ်လာဟာ1900ကျပ်အောက်ကိုရောက်ဖို့20ကျပ်ပဲလိုပါတော့တယ်မနေ့ကညနေပိုင်းဈေးကွက်ပိတ်ချိန်မှာတော့အမေရိကန်ဒေါ်လာကို1950ကျပ်အထိရှိခဲ့တာပါဒီကနေ့မနေ့ပို
ဒေါ်လာစီးကျပ်ပိုးကျနေပြီးတခြားနိုင်ငံတွေရဲ့ငွေကြေးတန်ဖိုးအနည်းငယ်မြင့်တက်လာတဲ့လို့စီးပွားရေးလုပ်ငန်းရှင်တချို့ကသုံးသပ်ကြပါတယ်ဒေါ်လာစီးကျလာသလိုရွှေစည်းမှာဆိုရင်လည်းတစ်ချက်သားကိုချက်10သိန်းအောက်ပြန်လဲကျလာတာကိုတွေ့ရပါတယ် နိုင်ငံတကာသတင်းတစ်ပုဒ်ကိုပြောရရင်တော့ဂျာမနီနိုင်ငံမှာဥရောပတိုက်ရဲ့တန်ဖိုးအကြီးဆုံးခရစ်မတ်တစ်ပင်ကိုဖန်တီးစိုက်ထူထားလိုက်ပါတယ်။ဘာကြောင့်တန်ဖိုးကြီးရတယ်လဲဆိုရင်တော့တစ်ပင်တစ်ခုလုံးရွှေသား18ဒင်္ဂါးပြားတွေနဲ့စီချေထားတာကြောင့်ပါဖိဖိလက်လက်တောက်ပနေတဲ့ခရစ်မတ်တစ်ပင်တစ်ခုလုံးမှာရွှေဒင်္ဂါး2018ပြားတည်တည်ပါဝင်ပြီးစုစုပေါင်းယူရို2018ခုနှစ်ရဲ့ခရစ်မတ်ကာလကိုရွေရတဲ့အနေနဲ့ရွှေဒင်္ဂါးအရေအတွက်ကိုခုလိုမျိုးတတ်မှတ်ခဲ့တာလို့မြူနစ်မြို့အခြေစိုက်ပရိုအော်လန်ရွှေရောင်းဝယ်ရေးဌာနပြောရေးဆိုခွင့်ရအမျိုးသမီးဘင်ဂျမင်ဆန်မာကရှင်းပြပါတယ်။ရွှေဒင်္ဂါးတစ်ခုစီကတပေါင်းနဲ့၄အောင်စစီအလေးချိန်ရှိပါတယ်။ဒင်္ဂါးအားလုံးကိုစုစုပေါင်း63ကီလိုဂရမ်အလေးချိန်ရှိတဲ့အခောက်ရွှေသား18ကနေသွန်းလုပ်ထားတာပါ။ ဒီခရစ်မတ်တစ်ပင်ဟာတန်ဖိုးမြင့်မားတာကြောင့်အထူးခြားဆုံးဖြစ်နေကြောင်းလက်ရှိကာလပေါက်ဈေးနဲ့တွက်မယ်ဆိုရင်တော့ယူရို2.3သုံးတန်းလောက်အထိကုန်ကျစေရှိခဲ့ကြောင်းဆန်မာကဆိုပါတယ်။ပြီးတော့ဒါဟာဥရောပတစ်ထိုင်လုံးမှာတန်ဖိုးအကြီးဆုံးခရစ်မတ်တစ်ပင်လို့သူကကြွေးကြော်သွားပါသေးတယ်။ပရိုအော်လန်ရွှေရောင်းဝယ်ရေးဌာနရဲ့အထူးသီးသန့်မှာယူမှုအရဩစတြေးလျဒင်္ဂါးလုပ်ငန်းတစ်ခုကရွ